Chare so be me, Suno AI people. Yana le big, you say big low, Nina you get yetala. Piala nai me so. Go back up, the na win yet ba. Go yin win nema, nia the nia. Min to a she in there ba. အားလုံးမင်္ဂလာပါဒီနေ့တော့အခုလိုမျိုးကျွန်တော်ရှေ့မှာဖွင့်ပြထားတဲ့တခြင်းအလန်းလေးတွေကိုကျွန်တော်အချိန်တိုလေးတွေ့မှာပေါ့နော်ကျွန်တော်မိနစ်ပိုင်းအတွင်းမှာကျွန်တော်တခြင်းအလန်းစားလေးတွေကိုကျွန်တော်တို့ AI ကူညီနဲ့ကျွန်တော်ဖန်တီးလို့ရတဲ့နည်းလမ်းလေးကိုကျွန်တော်ဒီနေ့ sharing လုပ်ပေးခြင်းနဲ့အဲ့တော့အခုလေတော်တော်များများခက်စားနေပါတယ်ပေါ့နော် AI နဲ့ချင်းပတ်နေတဲ့ဟာလေးက immediate မှာ trendy ဖြစ်နေတယ်အဲ့တော့အဲ့ဒါလေးကိုတည်ကျင်နေသူတွေအတွက်ကျွန်တော်ဘယ်လိုလုပ်အောင်လဲဆိုရင်နည်းလမ်းလေးကိုကျွန်တော်မျှဝေပေးမှာပါအဲ့တော့ကိုရိုင်းတချင်းပတ်တီးဖို့စိတ်ဝင်စားတဲ့လူတွေအနေနဲ့ဆိုရင်ဒါ lyrics လေးကိုယ့်အကိုရေးတက်ရုံနဲ့ပေါ့နော်ဒီ AI app လေးရှင်းကျွန်တော်တို့ verse နဲ့ chorus လောက်ကိုတော့ကျွန်တော်တို့ဒီအလွယ်တကူနဲ့ဖန်တီးလို့ရပါတယ်ဆိုတော့အဲ့ဒါကိုကျွန်တော်ဘယ်လိုလုပ်မလဲဆိုတာကိုသိချင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ကြည့်ပေးပါဦးလို့ဒီအားဆိုရင်ကျွန်တော်တို့တချင်းလေးဖန်တီးဖို့တော့ Chrome လေးကိုဝင်မယ်ပေါ့နော်ပြီးရင်ကျွန်တော်ဘယ်ကိုသွားမလဲဆိုတော့ကျွန်တော်ဒီမှာဒီ SUNO ပေါ့နော် Suno AI ဆိုတာရှိပါတယ်အဲ့ဒီကောင်လေးကိုသွားမယ်ပေါ့နော် Suno AI ပါအဲ့တော့ဒီမှာပေါ်ဆုံးမှာပေါ်လာတဲ့ဟာလေးပေါ့နော်ဒီဟာလေးကိုနှိပ်လိုက်ပေါ့ Suno AI ပါအဲ့တော့ဒီမှာကိုကတချင်းစာပြီးတော့ဖန်တီးတော့မယ်ဆိုရင်ဒီမှာ make it sound ဆိုတာလေးကိုသွားလိုက်မယ်အကောင့်ဖန်တီးဖို့တော့ကိုကျွန်တော်တို့ကဒီမှာအရင်ဆုံးအကောင့်ဖန်တီးရမယ်အဲ့တော့ sign အကောင့်မရှိသေးဘူးဆိုရင်ကျွန်တော် sign up လုပ်ပါတော့ sign up မှာဆိုရင်ကျွန်တော် account တစ်ကိုဒီမှာ Discord ရှိတယ်ဆိုရင် Discord နဲ့တဆင့်တော့ဝင်လို့ရတယ်ပေါ့နော် sign up လုပ်လို့ရတယ်ပြီးရင် Gmail Microsoft email ပေါ့နော်ကျွန်တော်ကတော့ Gmail နဲ့ဝင်ပါမယ် Okay ကျွန်တော် account လေးဖွင့်လိုက်ပြီပေါ့နော်အဲ့တော့ဒီမှာကျွန်တော်ကတချင်းဖန်တီးဖို့တော့သူက50 credits ပေးတယ်ပေါ့နော်အဲ့တော့50 credits ဒီကိုပဲကျွန်တော်တို့ကဖန်တီးလို့ရမှာပေါ့နော်အဲ့ဒါလေးကုန်သွားပြီဆိုတော့ကျွန်တော်တို့ဖန်တီးလို့မရတော့ဘူးပေါ့အဲ့တော့ကျွန်တော်တို့ဒီမှာအကန့်အသတ်လေးတော့ရှိတယ်ဒီမှာကိုဖန်တီးကျင်တယ်ဆိုရင်တော့ဒီမှာ some description မှာသူ့ကိုကျွန်တော်တို့ကဒီဘာချင်းဖန်တီးမယ်ဆိုတာလေးကို prompt လေးနဲ့ရိုက်လိုက်အောင်ပဲပြီးရင်နောက်တစ်ခုရှိသေးတယ်ဒီမှာကျတော့ကျွန်တော်တို့ကဒီမှာ custom mood ပေါ့နော်ဒီမှာအပေါ်လေးမှာပေါ့အဲ့ဒီဟာလေးမှာ custom mood ဆိုတာလေးရှိတယ်အဲ့ဒီဟာကျတော့ကျွန်တော်တို့မှာ lyrics ရှိတယ်ဆိုရင်သူ့ကိုကိုယ့် lyrics ကိုသူပြောမယ်ပေါ့နော် lyrics ကိုကျွန်တော်ရေးမယ်အဲ့တော့ကျွန်တော်မှာဒီမှာ lyrics လေးရှိပါတယ်ဒီချင်းလေးပေါ့အဲ့တော့ဒီချင်းလေးကိုကျွန်တော်ကဒီချင်းလေးပေါ့နော်အဲ့ဒီချင်းလေးကိုကျွန်တော် lyrics လေးကိုကျွန်တော်ဒီမှာထည့်လိုက်မယ်ပြီးရင် style of music ကိုဘယ်လိုမျိုးတချင်းလေးဖန်တီးခြင်းလဲပေါ့နော်ကျွန်တော် pop လို့ပဲထည့်လိုက်မယ်ပေါ့နော် pop ကိုမှာနည်းနည်း sweet pop ပဲထည့်လိုက်ပါမယ်ပြီးရင်တော့ခုနကဒီ music ရဲ့ title လေးပေါ့နော်ဒီ title လေးကိုထည့်လိုက်မယ်ဒီမှာသူ့ရဲ့ title ကိုထည့်လိုက်မယ်ပေါ့နော် sorry okay ပြီးရင်ဒီလောက်ဆိုရင်ရပြီပေါ့နော်အားနဲ့ကျွန်တော်တို့ကဒီမှာ create စလုပ်မယ်ဒီမှာအပေါ်မှာသူတချင်းဖန်တီးနေပါပြီဒီအားဆိုရင်ဒီမှာနောက်တော့ကြည့်အောင်ကျွန်တော်တို့တချင်းလေးကပြီးသွားပြီပေါ့နော်ကျွန်တော်တို့စက္ကန့်ပိုင်းလောက်ပဲကြာတယ်မိနစ်ပိုင်းတော့မကြာဘူးဒီမှာဟာလည်းနောက်တော့ကြည့်အောင်ဒီမှာနောက်တော့ကြည့်အောင်မိုက်တော့မိုက်တယ်Check it out, it's to be me. Suno AI people. Yana le big, you say big low. Minga na you get yetala. Yala na me so. Go back God and God will yapa. Go in queenema. Niya. So เนาะ မိုက်တယ်เนาะဒါတချိန်ဖန်တီးမယ်ဆိုရင်တော့ဒီ version နှမျိုးနဲ့ဖန်တီးပေးတယ်ပေါ့เนาะဒါက next version ပေါ့ Go back the
and I win yet I go in winema near the near mid to near she need that ကိုချင်းလေးတော့ကိုတော်တော်လေးကျွေးနေပြီဒီချင်းကျွန်တော်ဒုတိယ version လေးကိုအရင်ကြိုက်တယ်သူကချင်းလေးကမြူးလေးမြူးတယ်ကောတော်တော်လေးစီးစီးမျောလေးရှိတယ်ဒါတော့ကိုယ့်ရဲ့ဟွာပေါ့ဒီချင်းရဲ့ဟွာလေးကိုယူပြီးတော့မှကိုယ့်ရဲ့အတန်လေးနဲ့ပြန်ပြင်ပြီးတော့မှအချောတက်လိုက်မယ်စီလုံးဝ share ပဲဖြစ်မယ်တချင်းလေးကတော်တော်လေးကြိုက်တယ်ဗောနော်ကဲအဲ့ဒါဆိုရင်ဒီလိုနည်းလေးနဲ့ဖန်တီးလို့ရတယ်ဗောနော်ကျွန်တော်နောက်တနည်းနဲ့ဖန်တီးလို့ရတဲ့ဟာလေးကိုပြအောင်မယ်ဒါကတော့ကိုနည်းနည်းဖန်တီးတတ်တဲ့ဒီတချင်းရတတ်တဲ့ lyrics လေးတွေစက်တတ်တဲ့ဆိုတဲ့လူတွေအတွက်ဆိုရင်ဒီလိုမျိုးလေးနဲ့ပို့ဆင်ပြေပေါ့နော်အဲ့တော့ကျွန်တော်တို့ကနောက်ဒီလိုအပျော်လေးပဲကျွန်တော်လုပ်ကြည့်မယ်ဆိုတဲ့လူတွေအတွက်ဆိုရင်တော့ဒီမှာ custom to simple mode ကိုဖြုတ်လိုက်ပေါ့နော်ဒီမှာဆိုရင်တော့ဒါတော့တချင်းကိုမြန်မာ song တော့မရဘူးEnglish lyrics နဲ့ပဲသူထုတ်ပေးလိုက်မယ်ဒီမှာတော့သူ့ကိုတချင်းတစ်ပုတ်ဖန်တီးပေးဆိုတဲ့ဟောပါဘောနော်ဥမာ create a motivation song ဆိုပါတော့ဒီမှာ motivational song for new year ဘောနော်အဲ့လိုလေးရေးလိုက်အဲ့လိုလေးလုပ်မယ်ဆိုရင်သူကဒီအကြောင်းအပေါ်မှာမူတည်ပြီးတော့တချင်းကိုသွားသူဖန်တီးပေးမယ်မ create နှိပ်လိုက်မယ်နော်ကဲရပြီကျွန်တော် second line ပဲကြာရနော်ဖန်တီးတဲ့ဟာလေးတွေကဒါလေးနားထောင်ကြည့်အောင် In the darkness when the world is still asleep you can feel it a fire burning deep within every dreamer every fighter come alive it's time to break the chains it's time to fly So don't be afraid to spread your wings You were born to shine, you were meant to believe No matter how hard it gets, you will find a way With every step you take, you're closer to a better day Rise up, it's a new year, brand new start Let your spirit soar, ignite the fire in your heart Share ပဲတော်တော်လေးမိုက်တယ်ဒါအနောက် version လေး Let go of doubt, let go of fear, oh yeah. It's time to chase your dreams, don't hesitate. Spread your wings, it's never too late. Rise up, shine bright, the world is yours today. Say your goals high, make no mistakes. Leave behind the past, embrace what's new. This year is yours, show them what you can do. ဘာမှ share ပဲတော့တော့ဟိုတကယ်စီးမျောတယ်ပေါ့နော်အဲ့တော့ဒါလေး download လုပ်မယ်ဆိုရင်ဒီမှာ step လေး3သက်ရှိရယ်ပြီးတော့မှဒီမှာ download video ဆိုတာလေးကိုလုပ်လို့ရတယ်အော်နေအောင်ပေါ့နော်ဒီမှာတစ်ခုဒီထဲမှာကျွန်တော်ဒီတချင်းလေးကိုကြိုက်တဲ့အတွက်ကြောင့်ဒါလေးကို continue လုပ်ချင်နေတယ်ပေါ့နော်ဒီဟာလေးကတူတူလေးပဲရှိရယ် lyrics ရယ်ကျွန်တော်ပြီး verse ရယ် chorus ရယ်ဒီနှစ်ပိုက်ကိုပဲသူဆိုပေးသွားတာပေါ့နော်အဲ့တော့ကျွန်တော်ထပ်ပြီးတော့ဒါကို continue လုပ်ချင်တယ်ဆိုတော့ဒီမှာ continue from this clip ဆိုတာလေးကိုနှိပ်လို့ရတယ်ဟောခဏလေးစောင့်ဒီမှာသူက continue clip လောက်ခိုင်းနေပေါ့နော်ဒီဟာလေးကိုဆိုတော့ဒီမှာကျွန်တော်တို့အရင်ထုတ်ထားတဲ့ version ကိုသူက version 2နဲ့ထပ်ထုတ်ပေးရ shit ကဲအားဆိုရင်ကျွန်တော်တို့ဒီလိုမျိုးလေးတွေပေါ့နော်အများကြီးရတယ်ပြီးရင် download စာဆွဲမယ်ပေါ့နော် download ဆွဲမယ်ဆိုရင်ဒီမှာကိုယ့်ရဲ့ device ဒါလေးကို sending device ဒါတော့ desktop ကိုပို့မှာပေါ့နော်ဒါလေးကသူမဟုတ်တခြားဒီ video လေးမခဏလေးတော့မီးဒီမှာကိုယ့်ရဲ့ဒီ Gmail တို့ဘာလို့ကိုလည်းပို့လို့ရတယ်ဒီမှာမြင်တခြားကို account ထဲမှာရှိတယ်တစ်ခုခုနဲ့တွားပြီးတော့မှဒီပို့လို့ရတယ်ပေါ့နော်ဒီ application နဲ့ချိန်လို့ရတယ်အော်ဒီမှာကျွန်တော်ကတော့ဒီ desktop ရှိရင်တော့ဒီထဲမှာ desktop မှာတစ်ခါလေး download တော့လုပ်လို့ရတယ်ပေါ့နော်ဒီဟာနဲ့ဆိုရင်တော့ဒီမှာ desktop နဲ့အဲ့တော့ပြီး
ပြီးရင်ကျွန်တော်တို့ဘာတွေကြံသေးလေးဆိုတော့ချက်ကြည့်အောင်ပေါ့နော်ဒီမှာကျွန်တော်တို့ get wholesome ဆိုတာလေးကိုကျွန်တော်နည်းနည်းစိတ်ဝင်စားတယ်ပေါ့နော်အဲ့လေးကိုကျွန်တော်တို့စမ်းကြည့်အောင်ဒီမှာ full sum တဲ့တချင်းကိုသူက riser shine bright ဆိုတချင်းကိုအပြည့်စုံလေးရေးပေးနေတာခုနကကျွန်တော်တို့တချင်းအားအကြောင်းအစုံမပါဘူးဒီမှာတချင်းအပြည့်စုံဘယ်လောက်ရှိလဲမသိ0.54 ခုနကကျွန်တော်နှစ်ခုရေဒါကို remix လုပ်ထားတာ full song အနေနဲ့ထုတ်ပေးတာဗောနော်ဒီကောင်လေးကတော့ဆိုပေမဲ့ခုတော့ဝေခဲ့ရပြီပေါ့အရန်နဲ့လည်းပေးကယူဆိုင်ပေးခဲ့လို့မင်းကနိုင်ယူခဲ့ရတဲ့ပြန်လာနိုင်မဲဆိုကိုဘကတကောင်းလက်ပါကိုရှင်ခွင်ထဲမှာနေရတဲ့နေရာမင်းတို့မျက်ရှိနေလက်ပါမိုက်ရနော်ကဲအဲ့ဒါဆိုရင်ကျွန်တော်တို့အခုဒီ Suno AI ဆိုတဲ့ဒီ AI application လေးနဲ့သူတို့ဒီ website ပေါ့နော် Suno ရဲ့ website လေးတွေမှာတွားပြီးတော့မှအခုလိုမျိုးတခြင်းလေးတွေကို AI နဲ့ဖန်တီးလို့ရပါပြီလို့ကိုပါ creative summary လို့ရပေါ့နော်အခုခင်မှာတော့ဒါ AI နဲ့ကျွန်တော်အများကြီးဖန်တီးပြီးတော့မှတခြင်းနဲ့ဖန်တီးလို့တော့ရနေပြီပေါ့နော်ကဲအဲ့ဒါဆိုရင်ကျွန်တော်တို့နောက်ဗီဒီယိုလေးမှာတွေ့ကြပါမယ်လို့